Malino, pause on the tiga. One, two, three, four. Babos on it. No, Babos on this room. Madalima, a boss on our food. Lila, do she tell you? No, Madalima, a boss on up. The cool, one of good drink. Lila, do she tell? Pares, so. Poka, bass, I keep parishing. My, Molly Sachin was you, Malia, Maraca, Matina. Molly Sachin, Luajilo, Bok, where go up. ကိုစိုးဒီမှာလဲမုတ်စားခြင်းတော့ကွယ်မန်လေးသားဆိုတော့မန်လေးသားစားခြင်းတော့ဖြစ်ကုန်ပြီမန်လေးမှာဆိုတဲ့ခါကျတော့ဘာဖြစ်ဖြစ်အတီးပဲဆိုတဲ့လက်ဆက်တဲ့စားတော့ဆိုတဲ့လက်ဆက်တဲ့စားကောင်းနေပါတော့ဆိုတော့ကိုကမုတ်ဆိုင်နေကိုရှာလာရှာဟိုနေရာကိုတွေ့တယ်ဖုံးကပါစားဒီနာမှာလဲဖုံးကပါစားဟောဟောပေါ်ဆိုင်ညာလာအကင်ဆိုင်ညာလာဘာများလဲဆိုတဲ့ဖုံးကပါစားနေတယ်တော်တော်များများနော်လမ်းလိုက်
မိုင်းရေဘယ်နာမှာဘာဆိုင်လေးရှိလဲဘယ်နာမှာဘာဆိုင်လေးရှိလဲဆိုမေးလိုက်ဟုတ်လားမဟုတ်လားညိုကီတို့လေလေကျုံရေတယ်ကျုံရေဟုတ်ပါကျုံရေလည်းပါတာပေါ့နော်အဲ့တက်ကိုကတော့ကျုံရတာကျုံပေးမှပဲရှိတာကျုံကကျုံရတာကျုံပေးမှပဲရှိတာအပေါ်ဆုံးကတော့ဘာလဲဆိုရင်ဖုန်းကပါဆိုင်เนาะ